าบีบามีเราคดูยิมงตามเอสุยปฐมาอุโสนาชัยปฐานีซาบีโรสวยบีบามีเราปฐมาสุสานเมสุยกูมาคาโกซาสวยบีเมกูมาคาโกสกุลมาซาเตบีบามีปะคงมีกูคนละมาซาเตบีเมเราปะคงมีดีคนละมาปะคงอันนี้มาอากูตงยาตตมาชาวเซบีเมเลเป็นบ่าวดีอโปกูตงละมาอากูตีตตมาลีอเทกูเนตตมาลีเวบีเมปีตุเยตงละมาเนสบีเมชาวเซวนาเนสบีเมกูมาคากูตัววัวเมตุตัววัวกันในปีรอมาชิงกูอัศชาเมเนี่ยมาเตเตทามีชาวเซกันในปีรอมาชาเมสเวบีเมใจกูต้องบอกนี่นะปงเบเมเอาสมาการนี่ยิ้มเฉยเมดูดียามาการนี่น่าวิจัยเฉยเมชาวเซกันนี่ยิ้มมาเตเตทามีน่าวิจัยกูคนละมาชิงกูเซลมาน้องยิ่งเจเนชิมีเนกูปีกวินาวาบีเมข้าเนียกานิบิโรมาข้าพี่กูละมาอสาเป็นบีบามีชิเนข้าเนกูสับปีทามีชิเนกว่ากูชิมีมาแม่เมอากูตละมาปงตีเซเมตุตละมาเซเนียกานิมีพังเซเมข้าเนียกานิเปรีเซญาลีเซตอบีบามีดาสินนักฉันยาบามีอะร้อนนักฉันกูปงสันดูตะคุบยันเซบีเมအဲ့တော့နောက်ချမ်းနဲ့ပုံစံတူဆွဲပြီးဆိုရင်ပခွန်းနေပြီးတော့မှတုံညာတသမာလေးဆင်းပေးမယ်။ရှေ့ရင်ကျဲကိုတုံညာတသမာလေးဝင်ပေးမယ်။ရှေ့ကြံချိုင်းကိုဝိုက်ထားမယ်။လက်ပင်ပေါက်ကိုခွန်းလမဆောင်ပေးထားပါမယ်။အဲ့တော့လက်ပင်ပေါက်ဒီခွန်းလမရှင်းကွာကိုရင်မြင်းမှမှန်မယ်။ရှင်းထိတ်ဆင်းပေးမယ်။သူ့ရင်ထိတ်ကနေမှမြင်းဖြောင်းဆဲမယ်။ခါနေရကနေဘယ်လေးစိတ်ညာလေးစိတ်သွားပေးပါမယ်။ပြီးရှင်းအကွာတိုင်းမဲ့အရှိကိုပို့ပေးထားမယ်။ဒါကကြတော့ရှင်အကွာကိုရရှင်ကွာက3လေးစိတ်ဆို3လေးစိတ်ပို့ပေးပါမယ်အဲ့တော့ရှင်ကွာနေမှာညမတတဲထောင်ပေးမယ်ခொဏလမကနေမှာအောက်ကိုအရှိတိုင်းမဲ့ညမဆွဲချမယ်ပြီးပြီးဆိုရင်သူကအထဲကိုဘလောက်ဝင်ပေးမလဲဆိုတလမဝင်ပေးထားမယ်ပြီးရင်သူလာဆက်ပေးထားမယ်အဲ့ဒါဒီလိုပုံဖြစ်သွားမယ်ပြီးပြီးဆိုမှရေကူတာကိုသွားမယ်ဆိုရင်သူ့ရဲ့ရှေ့ရင်ကျဲနဲ့ရင်ထိန်နဲ့ကိုပိတ်ကွင်းနဲ့လာပြီးတော့ဆက်ပေးထားမယ်အဲ့တော့ရှင်ကျဲနဲ့ရှင်ထိန်နဲ့ကိုပေကွင်းနဲ့ဆက်လိုက်မယ်။ဒါဆိုရင်အပိုင်းနှစ်ပိုင်းထွက်သွားမယ်။အပိုင်း1အပိုင်း2အဲ့တော့အပိုင်းနှစ်ပိုင်းကိုညှစ်ချပေးမယ်။အဲ့တော့ရှင်ကျားကနှစ်ပိုင်းဖြစ်သွားမယ်။ထောက်နေရာလေးကိုတော့ချုပ်စာလေးစိတ်ပို့ပေးပါ။ကျန်တာကုန်ချုပ်စာပါပြီးသား။ရှိကြံကဒီလိုနှစ်ပိုင်းဖြစ်သားမယ်အပိုင်း1အပိုင်း2အဲ့တော့ရှိကြံနောက်ချမ်းရပြီဆိုရှင်တို့ကလက်ပတန်ကိုဆက်သွားပေးမယ်လက်ကကြတော့လက်ဖောင်ပတန်ဖြစ်တဲ့အတွက်လက်ရှိကို30ခွဲအစာတင်ပေးပါမယ်အဲ့တော့လက်ရှိသည်30သတ္တမ4ပြီးအင်ကြီးကိုတဲ့ချိုင်းကို6လက်မအစာတင်ပေးပါမယ်လဝါကို6လက်မအစာတင်ပေးပါမယ်ပြီးပြီဆိုရင်သူရဲ့ဒီချိုင်းဝါကိုလက်ဖောင်ဖြစ်တဲ့အတွက်ရှစ်လက်မပုံသေးအစာသင်ပေးမယ်အဲ့ဒါသည်ရှစ်လက်မပုံသေးပြီးရင်ချိုင်းနဲ့ချိုင်းဝါကိုလာဆက်ပေးထားမယ်နေပုံအညီများပုံပေးထားမယ်အလဲကောင်းနေပြောမှတလက်မဝင်မယ်တလက်မထွက်မယ်ပေကွေးနဲ့ဆက်ပေးထားမယ်လက်ဝါနဲ့ချိုင်းဝါနဲ့ကိုဆက်ပေးပါမယ်ဒါဆိုရင်လက်ဖောင်ပတန်ရှာပါမယ်အဲ့တော့မှလက်ဖောင်ကိုညှစ်ချမယ်ဒါဆိုတာလက်ဖောင်ပတန်ရှာပါမယ်အဲ့တော့ဆက်ပြတဲ့အင်ကြီးပုံကကြတော့ဒီပုံစံလေးပါ